ကျွန်တော်အခုရောက်နေတာတော့တောင်ပိုင်းတောင်ပေါ်ရောက်နေတာဖြစ်ပါတယ်ကျွန်တော်ဟိုတယ်ကနေပြီးတော့မနေ့၄နာရီကျွန်တော်ဖွဲ့ဆက်လာတာဖြစ်ပါတယ်အခုကတော့အားနိုင်လောက်ရှိပါတော့ကျွန်တော်တောင်ပိုင်းတောင်ဟိုတက်မယ်ဆိုရင်တော့အချိန်တနင်္လာနေ့လောက်ယူရပါတော့ကျွန်တော်အခုတောင်ထိပ်ကိုရောက်တော့မယ်နေရာလည်းမကြခင်ထွက်တော့မယ်ပေါ့နော်ဒီနေ့လာတဲ့ရေကြဲကတော့ကျွန်တော်တစ်ခါမှအဲ့လိုနေထွက်တ
Cross my heart and hope to die. I hope you know that I will be here with my shoulder by your side. So cry. Are you gonna stay or run away? Hear me when I say you can cry, 'cause your tears are gonna dry. I wouldn't lie, cross my heart and hope to die. I hope you know that I will be here with my shoulder by your side. So cry. Just hold.